ကဲအားလုံးမင်္ဂလာပါကျွန်တော်တို့ Microsoft Excel 2016ထဲမှာပေါ့နော်ဒီ project amount တွေကိုကျွန်တော်တို့အပေါ်ကနေပြီးတော့ရှာပေးတဲ့အခါကျတော့ project budget over ဖြစ်တယ်သို့မဟုတ် under budget ဖြစ်တယ်ပေါ့နော်သူရှာမှတ်ထားတဲ့ project amount ကဘယ်လောက်လဲ budget ကဒီမှာဆိုရင် project amount မှာဆိုရင်ဘယ်လောက်ရှိမလဲဆိုရင် project amount total total မှာခု10ရာထောင်တောင်းသိန်းတန်းကတဲ့ပေါ့နော်ခု10ရာထောင်တောင်းသိန်းတန်းကတဲ့သိန်း300ကျော်ပေါ့နော်အဲ့လိုမျိုးတွေ project amount အကုန်လုံး project A အတွက်ဘယ်လောက် project B အတွက်ဘယ်လောက် project C အတွက်ဘယ်လောက် D E F G project ဘယ်လောက်ရှာပေးတယ်ခါကြတော့ total project amount ကဘယ်လောက်လဲဆိုတော့သိန်း300ကျော်ဖြစ်တော့တယ်ပေါ့နော်အဲ့နေရာမှာကျွန်တော်တို့ကနေပြီးတော့လုပ်ငန်းကိုတကယ် run လိုက်တဲ့အခါမှာကြတော့ဒီ project A ဟာ actual cost ကုန်တော့တာကခုစီရထောင်တောင်းသိန်းတန်းဆို50ကျော်ကြာ50ကျော်ကုန်တော့တာပေါ့နော်သိန်း50ကျော်50နဲ့8သိန်းကုန်တယ်သူရှာပေးတဲ့ budget amount က50နဲ့55သိန်းပေါ့နော်အခုကုန်တာ50နဲ့8သိန်းကုန်တယ်အဲ့ဆိုရင်ဒီကောင်က budget over ဖြစ်သွားတာပေါ့နော်ကဲသူကဒီ project ပြီးကြတော့65သိန်းသူကတကယ် actual cost ကကုန်ကြစည်ကဒီ project တစ်ခုပြီးသွားရင် project ပြီးပြီးသွားရင်သူကကုန်ကြစည်က63သိန်းပဲဆိုတော့သူက over မဖြစ်ဘူးအဲ့ဒါဆိုရင် under budget ဖြစ်တယ်ပေါ့နော် under budget ဒီက budget ဒီ project တွေလုပ်တဲ့အခါမှာကြတော့ဒီ project နဲ့ရှာပေးတဲ့ budget နဲ့က quantity ဖြစ်ရမယ်နော်ဒီက granted budget လို့ပဲသတ်မှတ်တယ်နော် granted budget amount ရှာပေးတဲ့ budget amount က granted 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 budget amount granted budget amount ကဒီလောက်နော်ဒီနေရာမှာ actual cost ကုန်ကြတာဒီလောက်ပေါ့နော်ဒါဆိုရင် budget over ဖြစ်သလားဒါဆိုရင် under budget ဖြစ်သလား budget over ဖြစ်သလား under budget over under budget เนาะကြည့်တော့ဆိုရင်တော့သူ့ကို formula လေးတွေတွေ့ကြည့်အောင်ကျွန်တော်တို့ budget ကဘယ်လိုတွက်ပုံတွက်နည်းတွေကဘယ်လိုရှင်းလဲဆိုတော့ equal if เนาะ control A function argument ကျွန်တော်တို့ပြန်တွက်ကြည့်အောင်ဒီနေရာမှာဒီ C เนาะC3 C3 greater than နော် C3 greater than C3 greater than E3 နော် C3 greater than E3 အဲ့ဒါဆိုရင် C3 greater than E3 C3 ဟာ greater than ရခဲ့မယ်ဆိုရင်ဒီမှာ D3 ပေါ့နော်D3 ဟာ greater than E3 D3 ဟာ E3 ထက်များခဲ့မယ်ဆိုရင်သူကဘာဖြစ်မလဲဆိုတော့တက်ကိခုံပါမယ်အဲ့နေရာမှာ budget over ဆိုပြီးတော့နော် D3 ဟာ E3 ထက်များခဲ့မယ်ဆိုရင် budget over သို့မဟုတ်အဲ့နေရာမှာကျွန်တော်တို့ကတွက်ပုံတွက်နည်းဟာ2မျိုးရှိတယ် E3 ဟာ D3 ထက်များခဲ့မယ်ဆိုရင် budget over အဲ့လိုမျိုးလေးတွက်လို့ရတယ်2မျိုးလုံးတွက်ပြပါမယ်ကျွန်တော်နော်ဒီနေရာမှာE3 ဟာ greater than D3 E3 ဟာ D3 တက်များခဲ့မယ်ဆိုရင်သူက budget over ဖြစ်တယ် BUDGET budget over or we are over နော်မများဘူးဆိုရင်တော့သူကကျွန်တော်တို့သူကဒီ dashboard ခံလိုက်မယ်နော်ပြန် okay နေလားကြက်တာဆိုရင်တော့ဒီကောင်က budget over ဖြစ်သလားဆိုတော့ budget over ဖြစ်တယ်ပေါ့နော် budget over ဖြစ်တယ်ကျန်နောက်ထပ်ကျန်တဲ့ဟာတွေရောကျွန်တော်တို့တွက်စရာလိုသေးလားဆိုတော့မလိုတော့ဘူးဒီနေရာမှာ pay handle ဟုတ်လားpay handle ပေါ်လာလို့ရှိရင်ဆွဲချလိုက်လို့ရှိရင်တော့ဒီနေရာမှာဒါ under budget ပေါ့နော်ဒါ budget over under budget over under budget က1 2 3ဒီကောင်တွေကကြတော့ budget over ဆိုရင်သူကတကယ်တော့အဆင်မပြေဘူးပေါ့နော်ကြနောက်ထပ်တစ်ခုတွက်ပုံတွက်နည်းဟာနောက်ထပ်တစ်မျိုးကိုတွက်ပြမယ်နော်နောက်ထပ်တစ်မျိုးကကြတော့ကျွန်တော်တို့
greater than or equal ဆိုပြီးတော့တွက်မယ်ဒီမှာကြတော့ greater than နော် greater than or equal အဲ့လိုပုံစံမျိုးတွက်ပါမယ်အပေါ်မှာ formula ဒီဘက်မှာ formula နောက်မှရေးပေးမယ်နော်ဒီဘက်မှာ လောဆယ်နောက်ထပ်တစ်မျိုးတွက်ပြမယ် if အကယ်၍ control A နှစ်မျိုးလုံးမယ်သူနော်သူ့ကိုကြတော့ဘယ်လိုလုပ်မလဲဆိုတော့ဒီဘက်ကနေပြီးတော့တွက်မယ်D3 D3 ဟာ less than ဒီကောင်ကြတော့ less than D3 less than E3 နော် D3 less than E3 D3 ဟာ less than E3 E3 ထက်နည်းခဲ့မယ်ဆိုရင်D3 ဟာ E3 ထက်နည်းခဲ့မယ်ဆိုရင်သူကokay အဲ့လိုမျိုးပေါ့နော်ဒီ budget ရဲ့အောက်မှာပဲရှိရမယ်အဲ့လိုမျိုးပေါ့နော်ဒီ budget ရဲ့အောက်မှာပဲရှိရမယ်အဲ့လိုဆိုရင်တော့ဒီ project manager တွေက okay ပေါ့နော်အဆင်ပြေတယ်အကယ်၍အဲ့လိုမဟုတ်ဘူးဆိုရင်တော့မနေခဲ့ဘူးဆိုရင်တော့သူကတခါတည်းသူ့ကိုပေးချမယ်ပေးမယ်ပေါ့နော်ပေးမယ်ဆိုတာသူ့ကိုbudget မချပေးတော့အဲ့နော်သူတို့တင်ပြတဲ့အခါမှာသူမဟုတ်ပိုတဲ့ amount ကျွန်တော်တို့လည်းပိုတဲ့ amount ကဘယ်လောက်လဲအဲ့လိုမျိုးပေါ့နော်ပိုတဲ့ amount တွေကိုကျွန်တော်အဲ့ဒါတခြားနေ့တွေနဲ့တွက်လို့ရတယ်ဘယ်လောက်ပိုတယ်ဆိုပြီးတော့ဒီနေရာမှာကျတော့သူက under budget ဖြစ်တဲ့ဆိုရင် okay ဒီ D3 ဟာ E3 ထက်နည်းခဲ့မယ်ဆိုရင် okay နော်မနည်းဘူးD3 ဟာ E3 ထက်မနည်းခဲ့ဘူးဆိုရင်တော့သူ့ကိုကြတော့ဘာပြောမလဲဆိုတော့ budget over ပဲဖြစ်တယ်နော် budget over BUD GED budget over D3 ဟာ E3 ထက်နည်းခဲ့မယ်ဆိုရင် okay လားကဲD3 ဟာ E3 ထက်မနည်းခဲ့ဘူးဆိုရင်တော့ budget over ပြမယ်ကဲဒါဆိုရင်တော့ okay ဒါဆိုရင်တော့ဒါသူဘယ်လိုပြောမလဲဒီကောင်က D3 ဟာ E3 ထက်နည်းခဲ့မယ်ဆိုရင် okay လို့ပြလိုက်ကြနော် D3 ဟာ E3 ထက်နည်းတယ်နော်ဒါဆိုရင် okay ပေါ့နော်ကဲသူ့ကိုဆွဲချလိုက်မယ်ဒီနေရာမှာ D3 ဟာ E3 ထက်မနည်းခဲ့ဘူးD3 ဟာ E3 ထက်မနည်းခဲ့ဘူး E3 ထက်ပိုတော့ပါနော်အဲ့လိုဆိုရင်တော့ budget over အဲ့လိုမျိုးလေးပေးလို့ရတယ်ဒါပြောင်းပြန်ပေးတာပါနော်ဒီတော့နော်ကဲနောက်ထပ်တခြားနည်းတွေလည်းformula တွဲလို့ရပါသေးတယ်ဒီနည်းရလို့မဟုတ်ဘူးနော်တခြားနည်းလည်းနေနဲ့လည်းကျွန်တော်တို့အသုံးပြုလို့ရပါတယ်ဒါကတော့နမူနာနှစ်ခုလောက်ပြရှင်းတာဖြစ်ပါတယ်ကျွန်တော်တို့ဒီနေရာမှာပြောရမယ်ဆိုရင် greater than E3 ဟာ greater than D3 များခဲ့မယ်ဆိုရင် budget over နော်ဒါကတော့ထူးရှင်းပြစရာတော့မလိုဘူးဒီမှာD3 ဟာ E3 ထက်နည်းခဲ့မယ်ဆိုရင် okay မဟုတ်ရင် D3 ဟာ E3 ထက်များရင်တော့သူကဘာဖြစ်မလဲသူက budget over လို့ပြမယ်နော် budget over လို့ပြမယ်ဘာဖြစ်ဆိုတော့ဒီကောင်ကD3 ဟာ E3 ထက်များတော့တာဖြစ်တဲ့အတွက်နော်ဒါကတော့ကျွန်တော်တို့ရှာပေးထားတဲ့ budget ပေါ်မှာကိုတကယ်အကျွေးအသုံးစရိတ်ကိုတွက်တာဖြစ်ပါတယ်ဒါတော့နောက်ထပ်တစ်မျိုးပေါ့နော်ကဲအားလုံးပဲကျေးဇူးတင်ပါတယ်ဒီ budget amount လေးတွေကိုပနိုင်သုံးဆွဲဒါလိမ့်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နားမလည်တာရှင်းလည်းပြန်မေးရပါတော့နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်လေးတွေမှာလည်းဆက်လက်ပြီးတော့လေ့လာတော့သိချင်ပါတယ်ကျောင်းသားတွေအားလုံးအဆင်ပြေရပါစေ